အဲ့တော့ကျွန်တော်ဒီတစ်ခေါက်ပြမယ် skill ကကျတော့သူက Diode Skill ပေါ့နော် Diode Skill ဆိုတာဒီဘက်ကအတန်ကြီး skill ပြီးနာကတ်လျက်တင်ဂီတာလေး Diode တင်ဂီတာလေးပြတယ်ပေါ့နော်အဲ့ Diode တင်ဂီတာ skill ကိုဒီအလဲရစက်တာလေးကိုလှည့်မယ်ပေါ့နော်အဲ့တော့ဒီမှာဗျာဒီမှာဒါအတန်ကြီး skill အတန်ကြီး skill ရဲ့အောက်မှာတော့ Diode Skill ဟုတ်နော်အဲ့တော့ Diode Skill ဘက်ကိုလှည့်မယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့က Diode Skill ဘက်ကိုရောက်သွားပြီရပါနော်Diode Skill ဆိုတာကဘာကိုပြောလဲဆိုတော့လမ်းကြောင်းတစ်ခုရဲ့ခုခံမှုတန်မှုကိုတိုင်းတာတဲ့နေရာမှာသုံးတယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ set account တစ်လုံးမှာရှိတဲ့လမ်းကြောင်းတစ်ခုရဲ့ခုခံမှုတန်မှုကိုတိုင်းတယ်နောက်တစ်လုံးမှာရှိတဲ့ပြက်နေတဲ့တစ်လုံးမှာရှိတဲ့လမ်းကြောင်းရဲ့ခုခံမှုတန်မှုကိုတိုင်းတယ်အဲ့နှစ်ခုကိုကျွန်တော်တို့ကနှိုင်းယှဉ်ကြည့်တယ်ပေါ့အဲ့တော့ကောင်းနေတဲ့ set account တစ်လုံးမှာရှိတဲ့တန်မှုအတိုင်းကိုသူကပြက်နေတဲ့အတိုင်းမှာရှိရမယ်လမ်းကြောင်းခုခံမှုတန်မှုရှိရမယ်ပေါ့အဲ့လိုမျိုးတန်မှုမရှိခဲ့ဘူးဆိုလို့ရှိရင်ဒီလမ်းကြောင်းမှာတခုခုချိုးရွံ့နေရပေါ့အဲ့လိုမျိုးတတ်မှတ်ပဲပေါ့အဲ့တော့ကျွန်တော်တို့လက်တွေ့စမ်းကြည့်အောင်နော်အဲ့တော့ဒီဘက်မှာမီတာလက်တန်အနီးရှိတယ်မီတာလက်တန်အနက်ရှိတယ်ကျွန်တော်တို့ ground မှာဘာထောက်အောင်လဲဆိုတော့အနီတန်ကိုထောက်ကမယ်ဒါပုံသေးပဲပေါ့နော်ကျွန်တော်တို့ဒီမှာအနီလက်တန်ရှိတယ်အနီလက်တန်လေးကို ground မှာထောက်ပြရမယ် ground ဆိုတာဘယ်နေရာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့တန်ပုံးလည်းဖြစ်နိုင်တယ်တန်ပုံးလည်းဖြစ်နိုင်တယ်ဒီဘေးပေါင်လေးလည်းဖြစ်နိုင်တယ်ဒီမှာတော့မရှိပေါ့နော်ဒီမှာကျွန်တော်တို့ဒီမှာတန်ပုံးနေရာမှာထောက်လိုက်မယ်နော်ဒါကမီတာလက်တန်အနီကိုတန်ပုံးမှာထောက်ပြီးသွားလို့ရှိရင်ကျွန်တော်တို့လမ်းကြောင်းတစ်ခုရဲ့ခုခံမှုတန်မှုကိုတိုင်းမယ်ဆိုရင်တိုင်းရှင်တဲ့ငုတ်မှာတော့ထောက်ဒါဆိုရင်ကျွန်တော်တို့လမ်းကြောင်းတစ်ခုရဲ့ခုခံမှုတန်မှုမှာ00002ဆိုပြီးတော့ပြတာဒါဆိုလို့ရှိရင်ဒါဘာငုတ်လဲဆိုတော့ဒါ ground ငုတ်လို့ခေါ်တယ်သူအနှုတ်ငုတ်မှာကျတော့သူတန်မှုမရှိဘူးပေါ့နော်ground ရဲ့ဆန့်ကျင်ဘက်ကဒီဘက်ကဟိုအစုံဆုံးပေါ့အစုံဆုံးကိုထောက်ကြည့်မယ်ဆိုရင်အမှသူတက်လာပြီ463လောက်တက်လာတယ်ဒါလမ်းကြောင်းအကောင့်တစ်ခုရဲ့ခုခံမှုတန်မှုပေါ့ဒီစက်ပြားကတော့အကောင့်စက်ပြားတစ်လုံးပေါ့နော်ထောက်တိုင်းလိုက်တယ်46 400ကျော်ပေါ့400ကျော်ပြတယ်ပေါ့ဒါကကျွန်တော်တို့ဒါပါဝါလမ်းကြောင်းမှာရှိတဲ့ခုခံမှုတန်မှုကိုပြတာအကယ်လို့ကျွန်တော်တို့ကစပီကာလမ်းကြောင်းမှာရှိတဲ့ခုခံမှုတန်ဖိုးတိုင်းကျင်နေဆိုရင်စပီကာလမ်းကြောင်းမှာရှိတဲ့ခုခံမှုတန်ဖိုးနေရာလမ်းကြောင်းလေးထောက်ကြည့်ပေါ့ဒါအနီဘက်မှာထောက်ကြည့်ပေါ့စပီကာလမ်းကြောင်းမှာ451ဆိုပြီးပြတာဒီဘက်ကိုထောက်ကြည့်453နော်အဲ့ဒီဝင်းကျင်လောက်ပဲပြတာဒါလမ်းကြောင်းတစ်ခုကောင်းနေရဆိုလို့ရှိရင်ခုခံမှုတန်ဖိုးကြီးပြတာပေါ့နော်ဒါဆိုရင်ဒီကောင်ဒါ LCD ကျိုး LCD ငုတ်လေးပေါ့နော်LCD ငုတ်ပင်လေးဒီမှာထောက်ပြီးစမ်းကြည့်400ကျော်ပြတယ်အဲ့တော့ဒါလမ်းကြောင်းကောင်းနေရဆိုလို့ရှိရင်ကောင်းနေတဲ့လမ်းကြောင်းကြိုက်တဲ့နေရာတိုင်းကြိုက်တဲ့နေရာတိုင်းလို့ရှိရင်တိုင်းတဲ့နေရာမှာသူကလမ်းကြောင်းတစ်ခုရဲ့ခုခံမှုတန်မှုကိုပြရမယ်နော်သူ့လမ်းကြောင်းနဲ့သူရှိတာပေါ့သူ့လမ်းကြောင်းမှာဘယ်လောက်ခုခံမှုရှိရရှိတဲ့လမ်းကြောင်းအတိုင်းကိုကျွန်တော်တို့ကနောက်တစ်လုံးအပြတ်တစ်လုံးမှာဘာလုပ်ကြမလဲဆိုတော့အဲ့ခုခံမှုတန်မှုရဲ့နံပါတ်အတိုင်းဖြစ်ကြမယ်ပေါ့ဟိုမှာဆိုကြပါလို့ကျွန်တော်တို့ဒီမှာဒီဘက်ထရီတက်တဲ့အပေါင်းလမ်းကြောင်းပေါ့တက်ပြီးတော့တိုင်းလိုက်တယ်464ရှိတယ်ဒါနောက်လုံးမှာကျွန်တော်တို့ကတိုင်းခဲ့တယ်တောင်းတိုင်းတဲ့အခါမှာတော့464လောက်မရှိပဲနဲ့သူ့ထက်နည်းနေမယ်ဟိုမှာဆိုကြပါလို့ဟို40ကျော်လို့50ကျော်လို့ခုနကပြောလို့0002ဖြစ်နေမယ်ဆိုလို့ရှိရင်ဒါလမ်းကြောင်းတစ်ခုမှရှိတယ်လမ်းကြောင်းမှာအဲ့ဒါတစ်ခုတက်နေပြီဆိုတဲ့သဘောမျိုးပြတယ်ရမယ်နော်ဒါကျွန်တော်တို့အခုတိုင်းတဲ့ Diode Skill ပါဒါနောက်ပိုင်းကျွန်တော်တို့တင်းနဲ့တော့တဖြည်းဖြည်းနဲ့တက်သွားနိုင်မယ်နော်အားလုံးကျေးဇူးတင်ပါတယ်